မင်္ဂလာပါခုလက်ရှိအခြေအနေအရဆိုရင်တရုတ်ကစစ်ကောင်စီကိုစီးရဲအရအကူအညီပေးမဲ့ပုံပေါ်နေပြီဟဲ့တရုတ်အထူးကိုယ်စားလှယ်လဲလာတယ်နော်တရုတ်မြန်မာနေစားမှာလဲစီးရဲလေ့ကျင့်တယ်အဲ့တော့အမေရိကန်ကနေ120ကျပ်စံအခုညီပြေပြီးတော့ဒီ 3K နဲ့ 3KC 3K ဆိုတာကကုကရင်ရဲ့ KIA ရဲ့ KNI ရဲ့ C ရတော့ချင်းရဲ့အဲ့ဒီသုံးဘွဲ့ကိုသူတို့ကကူရောမှာနောက်အပြင်အန်ယူဂျီလက်ကူမှာသူတို့ကူမဲ့ဆိုတော့ဒီစက္ကစပြုတ်တော့မှာလေကြတယ်အဲ့ဒီတော့တိယုတ်ကလည်းပြုတ်ဖို့မပြုတ်စီခြင်းဘူးသူတို့ကကာစီတော့မှာစီရဲ့အရာသူဗမာလေးပြည်ကိုသူတို့တိုက်ပြေးတော့မှာပြမအကုန်လုံးတိုက်ပြမရခိုင်တော့မသိဘူးသူတို့ရခိုင်တက်ရင်ဟိုကနဲ့ရခိုင်နဲ့ပြဿနာတက်ရင်တော့မသိဘူးဒီဗမာပြမရတိုင်းသားဖို့စီးတယ်ရတိကတိုက်မှာပဲအဲ့တော့ဒီဗမာပြမပြည်တွင်းရေးကိစ္စဝိစ္စတွေကိုတိကဝင်ဆက်တော့မဟိအဲ့ဒါသတိလားထားပြီးတော့သူကတခြားလူတွေကိုလာပြော့ခတ်တော့ဘီဒီယေဘီဒီယေဆိုပြောဘာမှမကူညီလဲလို့ခိုင်းထားတာအခုကျတော့သူတို့ကဒီဟာကိုစစ်ကောင်စီကြီးကိုရှုံးကြီးရှုံးနေတာကိုသူတို့ကမခံနိုင်တော့ဘူးရှုံးလိုက်ရင်သူတို့ဟာဂျုံသေးအစိုးရပြုတ်ကျသွားရင်သူတို့အတွက်မကောင်းဘူးအဲ့တော့သူတို့ဆက်တီမြင်ရေးကိုလုပ်အောင်ရုရှားလည်းဇဝဲမှာရှိတဲ့ရင်းနဲ့စိတ်ကန်းလောစစ်သင်းမော်ဘယ်လာဆိုင်ဖို့အကြံစီရှိတယ်အဲ့သူတို့နဲ့နှစ်ဦးရုရှားနဲ့တေဦးကဒုက္ခပေးတော့မှာအဲ့ဒီတော့ဗမာပြည်ကြီးကလည်းငင်းညံ့မှာမဟုတ်ဘူးနိုင်ငံကြီးစီရှုပ်ထွေးကုန်မယ်အဲ့တော့ပြည်သူပြည်သားတွေလည်းအလတ်ဖြစ်ကြအောင်နောက်တစ်ခါအန်ယူဂျီလည်းအလားပြန်မှာစစ်ဘူရန်ဖြစ်မဲ့စစ်ဘူထမ်းမဲ့လူငယ်လေးတွေကိုလည်းစီယုံဘရခါချက်ကိုပီဒီအက်ဖြစ်အောင်ခေါ်ထားမှာဟိဒါမှကိုချင်းချင်းဒီအချင်းများတာတို့ MOD ကနေဒီပီဒီအက်ကောင်းဆောင်လေးတွေကိုဒုက္ခပေးနေတာကိုရှောင်ချရတော့မှာဆက်ဆံရေးကောင်းအောင်လုပ်ကြဟိသမားတပည့်မှာတိယုလီလာဒုက္ခပေးတော့မှာအဲ့တော့မင်းတို့လည်းတိုက်ပွဲတွေကိုအဝေးရောက်လုံနေလေဟေးပြည်ရင်းလာဘရခကြတော့တိုက်ကြပါလားပြည်ရင်းလာဘရခကြစကမ်းပွင့်ဘောတိုက်ဖို့လုံးကြပါလားသမားဒီအဝေးရောက်ဆိုရင်မလွယ်ဘူးလေတဲ့ဆိုတာဖြစ်အဲ့တော့သစားတဲ့ကြအောင်ပြည်သူလူထုနဲ့သစားတဲ့ကြအောင်ဒီလာပရောတာပြီးမှလာပရောပြည်တွင်းလာပရောခါကြတော့အခုညီပေးပရောလုပ်ကြပါအခုဆိုရင်အနေရရှိလာပြီပြင်ပြဒုက္ခပေးတော့မှာအမေရိကန်ကနိပညာတွေပေးတဲ့ကိုတရုတ်ကလိုလာတော့လူလဲတိုက်ကြောက်မယ်အဲ့တော့မချာခင်တိုက်မယ်ဟေ့အဲ့တော့သတိတော့ရှားကြပြီတော့အဲ့တော့အဖိုးကြီးကလည်းနိုင်ငံကြီးကိစ္စဝိစ္စတွေကိုကျူးတင်ပြောခါကြတော့ဒီပြည်သူလူထုကိုပြောချခြင်းဖြစ်တယ်ကျူးတင်ပြောပင်စင်ကြရအောင်ပြောချခြင်းဖြစ်တယ်မကြတော့ဘူးဒီ
မြန်မာပြည်တွင်းစစ်ကြီးအားပို့ဖို့ဆိုးဆိုးဝါးဝါးဖြစ်တော့မယ်အဲတရုတ်လက်အကုန်ရောက်မဲ့ပုံစံမျိုးဖြစ်အဲတရုတ်တွေက3ရက်4ရက်လောက်တပတ်တော့မြန်မာပြည်ကြီးကကျသွားမယ်3 4ရက်နဲ့အဓိကနေရာတွေအကုန်သူတို့လက်ထက်ရောက်သွားမှာအဲ့တော့သိရတော့ဘာရောင်မလေးနေပြီးတော့စောက်ရှိတဲ့နိုင်ငံမြို့တွေအဲ့ဒါသတိထားကြပြီတော့အဲ့ဒါဖူးကြီးနေရာဖြင့်သတိပြတာဟေ့အဲ့ဒါအချိန်နေရာသိကမကောင်းလားဘူးအဲ့ဒါကြောင့်မို့ဟွန်ယူဖြစ်ပြောခါကြသတိအမြဲထားကြပါပြောချင်တဲ့ဒီကိုချက်ပါတယ်ကျူးအများကြီးတင်ပါလား